နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့တို့ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာသတိစကားရေးသားထားတဲ့အဘိဓါမြတ်ဆောင်ဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့ဇက်သိမ်ပိုင်းပဲဖြစ်ပါတယ်ခင်ဗျာအချိန်ကညနေပိုင်းအချိန်သို့ရောက်လာပြီဖြစ်တယ်လမ်းမရိုက်ဖြစ်သည့်ကတကြောင်ပတ်ဝန်းကျင်တစ်ဝိုက်တွင်မီးရောင်များမရှိသဖြင့်အမှောင်ထုများကဖုံးလွှမ်းထားလေတယ်ကမ်းခြေနှင့်နီးသောနေရာများတွင်လူသူနေထိုင်မှုမရှိသလောက်နေပါသောကြောင့်ယခုကဲ့သို့မှောင်မိုက်သောအချိန်မျိုးရောက်လျင်တိတ်ဆိတ်ငြိမ်သက်နေတတ်ပေတယ်။ကမ်းခြေဘက်မှတဝုံဝုံနှင့်လာရောက်ရိုက်ခိုက်နေသောတရွှီရွှီနှင့်အော်မြည်နေသောလေတိုးသံများသာပေါ်ထွက်နေတယ်။တရွှီရွှီနှင့်အော်မြည်နေသောလေတိုးသံများမှာမွေတကောင်နှာမုတ်နေသောအတံမျိုးနှင့်တူလာပြီးလှိုင်းပုတ်သံများမှာပြောတုတ်တကယ်တို့စီးဝါးကျဲညီစွာဖြင့်ပေါ်ထွက်နေခြင်းဖြစ်တယ်။ထိုကဲ့သို့သောအချိန်မျိုးရောက်လာသောအခါနရဏီတိန်ခအဆိုင်ကြီးမှာမီးရောင်မမြင်ရတော့ပဲတိတ်ဆိတ်ငြိမ်သက်နေတတ်လေတယ်။ယခင်ကလူမင်းများနှင့်တိုက်တိုက်ဝုန်းဝုန်းနေကြသောထိုအိမ်ကြီးတွင်ယခုအခါမှာတော့လူနည်းစုများလောက်သာရှိတော့တယ်။အောက်ထပ်တွင်ဦးမင်းတင်နှင့်ခင်မျိုးတွေတို့နေကြပြီးအပေါ်ထပ်မှာတော့ဦးမောင်လင်နှင့်ခင်မျိုးတွေတို့တာဖနေတယ်။ဦးမောင်လင်ခရီးထွက်ရသောရက်များတွင်ဒေါင်တာမင်းထင်ကျော်ကအပေါ်ထပ်မှာလာနေပေးတယ်။အောက်ထပ်တွင်အိမ်ပေါ်တချို့ရှိတော်လဲညအချိန်ရောက်လာသောအခါအနောက်ဘက်၌ရှိသော၎င်းတို့အခန်းများ၌သာနေကြတယ်။ဦးမင်းတင်နှင့်ခင်မျိုးတွေတို့မှလည်းညအချိန်ရောက်လာသည်နှင့်အခန်းတကားများပိတ်လျက်နေကြပေရာတဲ့အိမ်လုံးလူမရှိသကဲ့သို့တိတ်ဆိတ်နေပေတော့တယ်။ထိုကဲ့သို့နေကြရခြင်းမှလည်းအခြားအကြောင်းတော့မဟုတ်ပေ။အခုရက်ပိုင်းရောက်လာမှနရဏီတိန်ခဆိုင်ကြီးတွင်အချောက်အလှမ်းများလာသောကြောင့်ဖြစ်တယ်။ရောက်စားအချိန်ကဒေါင်တာမင်းထင်းကျော်တို့နေသောအိမ်ဘက်မှာတစေတရေတို့၏6လက်မှုရှိပြီးဒီဘက်အိမ်ကြီးမှာတော့မတွေ့ရပေနောက်ပိုင်းကျော်ဝင်နှင့်မေရီကျော်တို့နှစ်ယောက်ရှေ့စေးနောက်ဆင့်တည်ခဲ့ကြပြီးဒီနောက်မှာတော့ဒီဘက်အိမ်ကြီးတွင်အချောင်းလှန့်ပိုများလာတယ်ယခုကဲ့သို့အမှောင်တို့များဖုံးနေသောအချိန်များရောက်လာသည့်အခါပိုဆိုးလာတတ်တယ်ဦးမင်းတင်နှင့်ခင်မျိုးတွေတို့မှာတယောက်တစ်ခန်းစီနေကြတော့လဲအခန်းချင်းကမဝေးလာပေသို့သောတခန်းမှာတခုခုဖြစ်နေသည့်အခါကြံအခန်းကမသိရှိနိုင်ပေခင်မျိုးတွေမှာအခန်းတွင်းမှာတယောက်တည်းရှိနေရင်းနဲ့ထိတ်လန့်ကြောင်ရွံ့နေလေတယ်သူမအနေနဲ့ညဘက်ရောက်လာရင်တရေ6ခံရမည်ကိုစိုးရိမ်ကြောက်လန့်နေခြင်းဖြစ်တယ်ထို့သော6လန့်နေမှုများတွင်သူမ၏ယောက်ျားဖြစ်သူကိုကျော်ဝေကိုလည်းမကြာခဏတွေ့ရတယ်ကျော်ဝေပြင်မေရီကျော်ကိုလည်းမကြာခဏတွေ့မြင်ရတယ်၎င်းစလို့နှစ်ဦးစလုံးမှာထိုအိမ်ကြီးတိုင်းပင်ရှေ့စေးနောက်ဆင့်တည်သွားကြသူများဖြစ်သောကြောင့်မကြွမလို့သောဘဝဖြင့်နရဏီတိန်ခဆိုင်ကြီး၌ရှိနေကြဟန်လဲတူလေတယ်ခင်မျိုးတွေတယောက်ညီနဲ့ပိုင်းအချိန်ရောက်တည်အတွေးကောင်းနေစဉ်မှာအပြင်ဘက်မှတစ်ချက်နှင့်ရှောက်လာနေသောခြေတံလိုကြားရတယ်တိတ်ဆိတ်နေသောအချိန်ဖြစ်သည်ဖြင့်တစ်ချက်နှင့်ရှောက်လာနေသောခြေတံတို့ကိုကြားနေရခြင်းဖြစ်တယ်မရှိမနှောင်းမှပင်တကားခောက်တံကြားလိုက်ရတယ်ထိုကဲ့သို့တကားခောက်တံကြားရခြင်းကိုခင်မျိုးတဲ့နားတဲ့တွင်ဘုံတလုံးပောက်ကွဲတံကြားရတဲ့ကဲ့သို့လန့်ဖြန့်သွားလေတယ်ဘယ်သူလဲငါတို့ပါအပြင်ဘက်မှာလေတံတိုးတိုးဖြင့်ပြန်ပြောသောအတန်ကိုတဲတဲသာကြားရတယ်ထို့သို့ပြောသည်ဖြင့်မိမိအိမ်သားတယောက်ဖြစ်သည်ထင်သည်ဖြင့်နေရာမှထသွားပြီးတကားဖွင့်ပေးလိုက်တယ်ဟင်အပြင်ဘက်မှာလေတံတိုးတိုးဖြင့်ပြန်ပြောသောအတန်ကိုတဲတဲကြားရတယ်ထို့သို့ပြောသည်ဖြင့်မိမိအိမ်သားတယောက်ဖြစ်သည်ထင်သည်ဖြင့်နေရာမှထသွားပြီးတကားဖွင့်ပေးလိုက်တယ်ဟင်အပေါက်ဝမှာလူ2ယောက်ရက်နေကြတယ်ဦးခေါင်းပေါ်မှာအဝတ်များခြုံထားသည်ဖြင့်ဘယ်သူဘယ်ဝါမှမသိရတော့လဲမိမိအိမ်မှာနေသူများမဟုတ်မှန်းတော့သိလိုက်ရတယ်ဘယ်သူတွေလဲငါတို့ကတော့မမှတ်မိတော့ဘူးလားထိုကဲ့သို့အတန်အော်ကြီးဖြင့်ပြန်ပြောတယ်ခင်မျိုးတွေမှာဘာလို့ရမှမသိရဖြစ်နေစဉ်ရက်နေသူ2ဦးကခေါင်းပေါ်၌ခြုံထားသောအဝတ်များကိုအသီးသီးဖယ်ရှားလိုက်တယ်အမလေးခင်မျိုးတွေပါဇက်မှအတန်ထွက်သွားတော့လဲကြဲကြဲလောင်လောင်တော့မဟုတ်ဘူးအဘဲကြောင့်ဆိုသောအထိတ်တလန့်ဖြင့်ပါဇက်ကိုလက်ဝါဖြင့်ပိတ်လိုက်မိသောကြောင့်ဖြစ်တယ်အခန်းပေါက်ဝမှာရက်နေသည်2ဦးမှာတခြားတော့မဟုတ်ပေတေဆုံးသွားခဲ့သည်မှာကြာပြီဖြစ်သောဦးဆန့်ကျော်နှင့်ဒေါ်ဝေတို့2ဦးပင်ဖြစ်တယ်၎င်းတို့2ဦးကခင်မျိုးတွေယောက်ျားကျော်ဝေမိဘများပင်ဖြစ်ကြတယ်ကျော်ဝေနှင့်လက်ထပ်ပြီးသားအချိန်ကမောင်းတော်မှရှိသော၎င်းတို့နေအိမ်ကြီးတွင်လာအတော်ကြာသည့်အထိအတူတူနေခဲ့ဘူးကြပေတယ်နောက်ပိုင်းခင်မျိုးတွေတို့လင်မယားကနရဏီတိန်ခဆိုင်ကြီးကိုရွှေ့ပြောင်းနေထိုင်ကြတော့လဲတခါတရံမောင်းတော်အိမ်တွင်တွားရောက်နေထိုင်ခဲ့ကြတယ်ထိုအချိန်ကခင်မျိုးတွေမှာ
တာမန်ဘဝအခြေအနေသာရှိသေးသဖြင့်ပြည်စီဥစ္စာချမ်းသာပြည့်စုံသောဦးဆန့်ကျော်နှင့်ဒေါ်ဝေတို့အပေါ်တွင်ချွေးမတစ်ကောင်တူဖြစ်ခဲ့လေတယ်။နောက်တော့ဦးမောင်လွင်ကညီဖြစ်သူဦးမင်းတင်ကိုခေါ်ပြီးကြီးစုလျှောက်လျှောက်ပေးခဲ့တယ်။နရဏီတိန်ခါအိမ်ကြီးဝယ်ယူပြီးနောက်မှလည်းအတူတူပင်နေထိုင်ခဲ့ကြတယ်။ထိုအခြေအနေမျိုးရောက်လာတော့မှခင်မျိုးတွေကအသွင်ပြောင်းသွားခြင်းဖြစ်တယ်။နောက်ပိုင်းတော့ရှေ့သင်းနောက်ဆင့်ဆိုသလိုဦးဆန့်ကျော်နှင့်ဒေါ်ဝေတို့နှစ်ယောက်စလုံးတည်ဆုံသွားခဲ့ကြတယ်။ထိုအခါမှာကြံခဲ့သောဥစ္စာပစ္စည်းများကိုတားဖြစ်သူကျော်ဝင်နှင့်သမီးဖြစ်သူခင်မေတီတို့နှစ်ယောက်ကခွဲဝေယူကြရလေတယ်။ယခုတော့အမွေရခဲ့သောပစ္စည်းများပင်မရှိတော့ပေ။နင်းငါတို့ကိုမှတ်မိသေးရဲ့လား။အတန်အော်ကြီးဖြစ်မေးသဖြင့်ခင်မျိုးတွေမှာကြောက်လန့်ကြနှင့်တကားကိုဝုန်းကနေဆောက်ပိတ်လိုက်တယ်။ထိုအချိန်မှာအယိုးပြပြိုင်ထားနေသောလက်တစ်ဖက်ကတကားကြတဲ့ညှက်နေသည်ဖြင့်ပိတ်မရသောကြောင့်ကြောက်လန့်ကြအော်ဟစ်လိုက်တယ်။အဖေလာပါဦးသူမအော်တန်ကြားသဖြင့်ဦးမင်းတင်ကလက်နှိပ်တက်မိတစ်ဖက်တနက်တစ်ဖက်ကင်ကထွက်လာလေတယ်၎င်းထွက်လာတော့မှတကားကြားတဲ့၌ညှက်နေတော့လက်ကပျောက်ကွယ်သွားလေတယ်ခင်မျိုးတွေဘာဖြစ်တာလဲဦးမင်းတင်ရောက်လာတော့မှခင်မျိုးတွေကတကားပြန်ဖွင့်လိုက်တယ်ဦးမင်းတင်အခန်းအတွင်းဝင်လာတယ်ခင်မျိုးတွေကမြင်တွေ့ခဲ့ရသောအကြောင်းအရာများကိုပြန်ပြောပြလိုက်တယ်သူတို့ရောက်လာကြပြီဟမ်ဘသူတွေလဲတည်သွားတယ်ကိုကျော်ဝေရဲ့အဖေနဲ့မေရောက်လာကြတယ်ထိုစကားကြတော့ဦးမင်းတင်မှာမျက်လုံးပြူသွားလေတယ်ဒီတိုင်းဆိုရင်ဟုတ်နေပြီထင်တယ်ဘယ်လိုဟုတ်တာလဲဖေညဦးပိုင်းတော့ကအပြင်ဘက်ကမှန်တကားကိုလာပုတ်လို့ကြည့်လိုက်တော့ပြတင်းပေါက်နာမှာရက်နေတဲ့သူတို့နှစ်ယောက်ရဲ့မျက်နှာတွေကိုတိတ်တိတ်ချာချာတွေ့လိုက်ရတယ်ဟင်းဒုက္ခပါပဲဘယ်လိုလုပ်ကြမလဲဖေဦးမင်းတင်ကအံကိုကြိတ်ထားပြီးအတော်ကြာအောင်စဉ်းစားနေလေတယ်ဒီကြောင်းတွေကိုဘယ်သူမှသိလို့မဖြစ်ဘူးတခုခုတော့လုံးဝဖြစ်တော့မယ်ဘယ်လိုလုပ်ရင်ကောင်းမလဲဟင်ဒီကိစ္စတွေကစာတူကြီးတွေကနိုင်တယ်ဒီမှာလာပြီးအလှခံသွားတဲ့စာတူကြီးကဗုဒ္ဓမေကြောက်ဖိုင်ကောင်ထဲမှာနေတယ်လို့ပြောတယ်ရတယ်ငါတို့တော့တွေ့ပြီးအကူကြီးတောင်းကြရင်မကောင်းဘူးလားအဖေသဘောပဲဒီတိုင်းနဲ့နေကြရင်တော့မကြခင်တေရတော့မှာပဲထို့သူပြောဆိုတိုင်ပင်ပြီးနောက်တနေ့ညနေပိုင်းအချိန်လောက်တွင်တောင်ဘက်ဆွမ်းနာရှိသောဗုဒ္ဓမောဘက်သို့တာဖားနှစ်ယောက်တွားကြလေတယ်အိမ်မှာရှိသောချစ်ကာနှင့်တွားကြခြင်းဖြစ်ပြီးထိုနေရာရောက်သောချစ်ကာကိုလမ်းဘေးတင်နေရာ၌ရက်ခဲ့ပြီးရှေလျင်တွားကြရတယ်ကြောက်လှိုင်ကောင်းရှိရာရောက်သောလှိုင်ကောင်းထဲတွင်ငြိမ်သက်စွာထိုင်နေသောစာတူးကြီးနှင့်အစဉ်သင့်ပင်တွေ့ရလေတယ်စာတူးကြီးကအတော်ကြာဒီထိမျက်စိမဖွင့်ပဲထိုင်နေသောကြောင့်အတော်ကြာဒီထိထိုင်ဆောက်ကြရလေတယ်နေဝင်ကနေအချိန်ရောက်တော့မှစာတူးကြီးကမျက်စိပြန်ဖွင့်လာတယ်ခမရတို့ရောက်လာပြီလားခမရတို့လာမယ်ဆိုတာကြိုတင်သိလို့ဘဲမှမထွက်ပဲစောင့်နေတာပါထို့သူပြောဆိုကရှေ့သို့ထွက်လာလေတယ်စာတူးကြီးမှာအကူကြီးတောင်းစာရှိလို့လာခဲ့တာပါစာတူးကြီးကအတန်ကြာအောင်မျက်စိမှိတ်ထားပြီးမှပြောတယ်တမလွန်ရောက်နေကြတဲ့ဝိညာဉ်တွေကမကျင်တဲ့တို့လာရောက်၆လန့်နေတာဖြစ်မှာပေါ့ကြာလာရင်ခမရတို့အသက်အန္တရာယ်ရှိလာလိမ့်မယ်ဒါကြောင့်ခမရစီလာတာပဲအကူကြီးပေးနိုင်ရင်တော့ပေးပါဝိညာဉ်တွေကစေဝါအစီရင်တွေကိုကြောက်ရွံ့ရတယ်ခမရတို့နှစ်ယောက်တိတ်တိရှိတဲ့ဆေးကိုတောက်ထားရင်နောက်ထပ်သူတို့မလာဝန်ကြတော့ပါဘူးထိုစကားကြတော့အခါဦးမင်းတင်နဲ့ခင်မျိုးတို့မှများစွာအားရှိသွားကြလေတယ်ဒါဖြစ်လေအဲ့ဒီဆေးကိုသာအမြန်ပေးပါစာသူကြီးတဲ့စားတောက်ဆရာတွေနဲ့လူသားတွေကိုနောက်တစ်နေ့လာပို့ပေးပါမယ်တခုတော့ရှိတယ်နော်အဲ့ဒီဆေးတောက်လိုက်ပြီးရင်တော့ဘဝတစ်ပါးရောက်နေတဲ့မိတ်ဟောင်းဆွေဟောင်းတွေနဲ့တွေ့ရပါလိမ့်မယ်ဒါပေမဲ့မစိုးရိမ်ပါနဲ့သူတို့ကအန္တရာယ်မပေးနိုင်ကြတော့ပါဘူးထို့နောက်စာတူးကြီးက၎င်းလွယ်အိတ်တွင်မှရှိသောဆေးတချို့ကိုယူ၍ရေဖြည့်ဖြော်ကဦးမင်းတင်နှင့်ခင်မျိုးတွေတို့ဟာတယောက်တစ်ခွက်စီဖြော်တတ်ရာတောက်လိုက်ကြရတယ်ထို့သောတောက်ပြီးမကြခင်မှာပဲနှစ်ယောက်စလုံးတတိမိလဲကျသွားလေတော့တယ်နေရာမှာစစ်တွေမျိုးတောင်ဘက်ပိုင်းတွင်ရှိသောနေရာဖြစ်လေတယ်ခက်တဲမှာတောင်ပိုင်းတွင်တောင်ကုန်းတစ်ခုပေါ်၌ရှိလေတယ်ကျယ်ဝန်းသောနေရာတွင်တန်ဆူကျိုးများကာကြံထားပြီးအတွင်း၌ကက်တဲ့အဆောက်အုံအချုပ်သားများထားသောအခန်းများရှိသည်အဆောက်အုံနှင့်ပလိတ်နေသောတန်ရများရှိတယ်ကက်တဲ့အဆောက်အုံမှာကိုလိုနီခေတ်ကတည်းကဆောက်လုပ်ခဲ့သောအဆောက်အုံဖြစ်သည်ဖြင့်အောက်ခံအုတ်တိုက်အပေါ်တွင်ပြင်ကအုတ်ကျွတ်မိုးထားသောတစ်ထပ်အိမ်ရှိတယ်ပြင်ရက်များကိုရေနံတုတ်သားတစ်ဖြစ်မဲနေတော့လဲအုတ်သားများကိုတော့နီညိုရောင်တုတ်ထားလေတယ်အောက်ထပ်တွင်ကက်စရီရုံကန်ရှိပြီးအပေါ်ထပ်မှာတော့ရာဇိုးဦးမင်းဟန်အခန်းရှိလေတယ်
ဦးမင်းဟန်အခန်းထဲမှာတော့လူစုံတက်ဆုံရှိနေကြတယ်ဦးမင်းဟန်အပြင်ဒေါက်တာမင်းထင်ကျော်ဦးပန်ကောင်တို့ပြင်ရန်ကုန်ကမှခဏရောက်လာတတ်တော့ကြော်စွာပါရှိနေတတ်တယ်ဦးမင်းထင်ကျော်ကဒေါက်တာမင်းထင်ကျော်ကတော့စုံတော့ကြော်စွာရောက်လာသဖြင့်များစွာအားရှိသွားလေတယ်ဦးမင်းဟန်ကဧည့်သည်များကိုကော်ဖီစီဂရက်တို့ဖြင့်အခန့်ကစကားပြောနေကြတယ်တောင်ဘက်ကမ်းခြေပံရှိတဲ့နရနီတိန်ခဆန့်ရင်ကြီးကတော့နေတဲ့သူတွေကိုခိုက်တဲ့နေရာတစ်ခုဖြစ်မယ်ကျုပ်သိရတဲ့လောက်တော့အရင်နေခဲ့တဲ့သူတွေလည်းမဟန့်ဘူးအခုလူတွေကြတော့ပိုဆိုးလာတယ်ဘယ်လိုမျိုးဆိုးတာလဲဆရာယခုရောက်လာတော့စုံတော့ကြော်စွာကစိတ်ဝင်စားစွာဝင်မေးလိုက်တယ်အဲ့ဒီမှာနေတဲ့လူတွေတယောက်ပြီးတယောက်တည်ကြတယ်ဒါပြင်အခုရှိနေတဲ့နှစ်ယောက်ပါအစနာတဲ့မကြရတော့ပဲပျောက်သွားပြန်တယ်ဦးမင်းတင်နဲ့ခင်မျိုးတွေတို့ပြန်ရောက်မလာတဲ့ဖြစ်လိုက်လံရှာဖွေကြရာထွန်းခိုင်ပျောက်သွားခြင်းကသူစီးသွားသောဂျစ်ကာကိုပြန်တွေ့သောနေရာတစ်ဝိုက်မှာပင်ဦးမင်းတင်တို့တာဖာစီးသွားသောဂျစ်ကာကိုပြန်တွေ့ရတယ်။သို့ကြောင့်ဗုဒ္ဓမောတစ်ဝိုက်တွင်လိုက်လံရှာဖွေကြတော့လဲအစာနာပင်မတွေ့ရတော့ပေ။ထိုနေရာမှာရောက်နေသည်ဖြစ်သောစာသူကြီးလည်းမရှိတော့ပေ။ဆရာကရောဘလို့ယူဆတယ်လဲ။ဦးမင်းဟန်ကဒေါက်တာမင်းထင်ကျော်ကိုမေးလိုက်တယ်။ဒေါက်တာမင်းထင်ကျော်ကစီကလက်တလိုက်ကိုဖွာနေရမှာလက်စတက်လိုက်တယ်နှစ်ယောက်စလုံးပျောက်သွားတာဆိုတော့ရေထဲဆင်းပြီးတည်သွားတာမျိုးတော့ဟုတ်မှမထင်ဘူးကျွန်တော်ထင်ပြောရရင်အခုဖြစ်နေတာတွေကတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်ဆိုတာတော့သိကြတယ်ပို့ပြီးသိကြတော့အောင်ကျွန်တော်တို့ဖန်ထားတဲ့သူ့ကိုခေါ်ပြီးမေးကြည့်ရင်ပိုကောင်းမှထင်တယ်ထို့သို့ပြောသဖြင့်ဦးမင်းဟန်ကအပြင်ဘက်တွင်ရှိနေသောပလိတ်တယောက်ကိုတစုံတစ်ခုကိုလှမ်းပြောလိုက်ရာအတန်ကြတော့ပလိတ်ကလက်ထိတ်ခတ်ထားသောလူတစ်ယောက်ကိုခေါ်လာပြီးအခန်းတွင်ပို့ပေးတယ်ပျောက်နေတော့ထုံးအောင်ခိုင်ပင်ဖြစ်တယ်အခန်းတွင်ရောက်တော့လက်ထိတ်ဖြုတ်ပေးလိုက်တယ်ထုံးအောင်ခိုင်ကအခန်းထဲမှာဒေါက်တာမင်းထင်ကျော်ကိုပါမြင်တော့အံ့ဩသွားဟန်ရှိတယ်ကျုပ်ကိုဘာဖြစ်လို့ဖမ်းပြီးဒီနေရာခေါ်ထားရတာလဲအပိုတွေပြောမနေနဲ့တော့ထုံးအောင်ခိုင်ရဲ့မင်းကိုဖမ်းထားတာကကျုပ်ဝေကိုတတ်တဲ့အမှုနဲ့ဖမ်းထားတာပေါ့ငါတို့စီမှာတက်တဲ့ကအချက်လက်တွေလည်းရှိပါတယ်မင်းအခန်းထဲမှာဟွက်ထားတဲ့ရန်ကုန်ကပါစက်တုပ်နဲ့ပို့ပေးလိုက်တဲ့ကစားစရာတန်တဲ့အပဝင်ပေါ့ထုံးအောင်ခိုင်ကမျက်လုံးအပြူသားနဲ့ကြည့်နေလေတယ်ဗုဒ္ဓဘုံမှာတွေ့တော့ကမင်းကိုယ်တိုင်ပဲဖျောက်ချက်ပေးထားပြီးသားပဲငင်းမနေပါနဲ့တော့ဒါဖြစ်အဲ့ဒီညကတွေ့တဲ့လူမဲကြီးတွေကခမရတို့ပဲမဟုတ်လားခေါင်းညှိပ်ပြလိုက်တယ်ဒါပေမဲ့မင်းကိုကြည်စံအစ်စ်ထည့်ပြီးမတက်ခဲ့ပါဘူးထို့ကြောင့်ထိုညကတနက်တန်တာကြားရပြီးထွန်းအောင်ခိုင်အသက်မသေးခဲ့ခြင်းဖြစ်ပေတယ်မေရီကျော်စီကစိတ်တွေကခမရတို့စီကိုဘလို့ရောက်နေတာလဲမင်းသိကြည့်ရင်ငါပြောပြပါမယ်မေရီကျော်ကသူ့မှာအန္တရာယ်ရှိနေမှသိတော့ငါ့ကိုအကူအညီလာတောင်းတယ်တကယ်လို့သူရာတစ်ခုခုဖြစ်သွားရင်သူဖွက်ထားတဲ့နေရာကစိတ်တွေကိုယူပြီးသူ့မိဘတွေစီကိုပြန်ပို့ပေးဖို့အကူအညီတောင်းထားတယ်။ဒါကြောင့်သူတည်သွားတော့သူပြောထားခဲ့တဲ့နေရာကစိတ်တွေကိုငါဝင်ယူထားလိုက်တယ်လေ။ဒါကြောင့်မင်းတို့ဝင်ရှာတော့မတွေ့ရတော့တာပေါ့။ထိုစကားကြတော့ထုံးအောင်ခိုင်မှာကြိတ်မနိုင်ခဲမရဖြစ်လေတယ်။မေရီကျော်ဘလို့တည်ရတဲ့ဆိုတာလဲငါတို့သိစံတလောက်တော့သိထားပြီးပါပြီ။မင်းတို့သူ့ကိုဘလို့ကြံစီခဲ့တယ်ဆိုတာပြောပြဖို့တော့လိုမယ်။ဘာကြောင့်လဲဆိုတော့မင်းဖေနဲ့မင်းမနှစ်ယောက်စလုံးပျောက်နေတယ်ထုံးအောင်ခိုင်မှာပါဇက်အဟောင်းသားဖြစ်ကအံ့ဩသွားလေတယ်သူတို့ဘယ်ရောက်သွားပြီလဲငါတို့လည်းအဲ့ဒီအဖြစ်ကိုပဲသိကျင်နေကြတာမင်းကအဖြစ်မှန်တွေကိုပဲပြန်ပြောပြမယ်ဆိုရင်တော့သူတို့နှစ်ယောက်စလုံးရဲ့အသက်ကိုကယ်နိုင်ဖို့အခွင့်အရေးတော့ရနိုင်ပါသေးတယ်ဒေါက်တာမင်းထင်ကျော်စကားကြတော့ထုံးအောင်ခိုင်မှာစိတ်ချော့လိုက်တော့အမူအရာဖြစ်တပ်ပြင်တစ်ချက်ချလိုက်ပြီးနောက်အောက်ပါအကြောင်းအရာတို့ကိုပြန်ပြောပြလေတယ်တစ်ချိန်ကဦးမင်းတင်တို့မိသားစုမှာတာမန်ဘဝအဖြစ်နေတာရှိတယ်မောင်တော်မှနေကြတော့ကျောဝေတို့ကချမ်းသာတယ်နောက်တော့ခင်မျိုးတွေကကျောဝေနဲ့နီးစပ်ရန်ကြိုးစားပြီးလက်ထပ်လိုက်တယ်လက်ထပ်ပြီးသားအချိန်ကကျောဝေတို့အိမ်၌လိုက်နေရတယ်နောက်ပိုင်းတွင်ဦးမောင်လွင်ကညီဖြစ်သူကနရဏီတိန်ခအိမ်တို့ခေါ်ထားသောအခါကျောဝေလည်းပါလာတယ်သို့တော့မကြာခဏဆိုသလိုမောင်တော်မှရှိသောအိမ်၌တွားရောက်နေထိုင်ကြတယ်ထို့သောတွားရောက်နေထိုင်ကြသည့်အခါတခါတရံဦးမင်းတင်လည်းလိုက်လာတတ်တယ်ဒီနေ့မှာတော့ဦးမင်းတင်မှာဟိမြဝန္တာဘက်မှလာတော့စာသူကြီးတယောက်နဲ့တွေ့တဲ့ပြင်ကြောက်စရာကောင်းသောဆေးတစ်မျိုးရလာလေတယ်မိစ္ဆာမျက်လုံးဆေးဦးအမိပေးထားသည့်ဆေးမြင့်ဖြစ်တယ်ထိုဆေးကိုတောက်မိပါကကြောက်စရာကောင်းသောတဆေတရေများကိုအနီးကတွေ့မြင်ရတယ်မြင်ရပါများသောအခါနှလုံးသွေးပြက်ပြီးတေကြရတယ်နောက်ထပ်လအနေငယ်ကြတော့ကျောဝေမိဘများဖြစ်ကြသည့်ဦးဆန့်ကျော်နှင့်ဒေါ်ဝေတို့နှစ်ယောက်စလုံးတည်သွားကြသဖြင့်ကျောဝေနှင့်ညီမဖြစ်သူခင်မေစီတို့မှအမွေခွဲဝေယူကြရတယ်ဦးဆန့်ဝေနဲ့ဒေါ်ဝေတို့ရှေ့စင်းနောက်စင်းတည်ရတာကိုချွေးမဖြစ်တဲ့ခင်မျိုးတွေလက်ချက်လို့ဟိုဘက်ကထင်တယ်မဟုတ်လားထို့သို့မေတော့ထွန်းအောင်ခိုင်ကဘာမှပြန်မပြောတော့ဘူး
ထားပါတော့မေဒီကျော်ကရောဘလို့ဖြစ်ပြီးသိတာလဲတဆေးရဲတွေရောက်လာပြီးတက်ကြရလို့သိတယ်ထင်ပါတယ်အဲ့ဒီလိုရောက်လာအောင်ဦးမင်းတင်ကမိစ္ဆာမျက်လုံးဆေးတွေပေးခဲ့တယ်မဟုတ်လားဒါပေမဲ့သူ့ကိုကျွန်တော်တို့မတတ်ဘူးဒါဖြစ်ဘ누구တတ်တာလဲလေဘေးမှာအဆွဲရနှစ်ချက်တွေးတယ်ဆိုတော့တရဲကြိုက်တတ်တာပဲဖြစ်မှာပေါ့ဒေါက်တာမင်းထင်ကျော်ကဘာမှထပ်မမိတော့ပဲစီကလက်တရိတ်ကိုမင်းကြီးဖွာရင်လေးလေးနက်နက်စဉ်းစားနေလေတယ်အတန်ကြာတော့မှမေဒီကျော်ကတရဲတွေတက်လို့တေရတာမဟုတ်ပါဘူးကွာမင်းကိုယ်တိုင်တက်လို့တေရရှာတာပါထို့သူပြောလိုက်တယ်ကျောက်ကဘာကြောင့်သူ့ကိုတိုက်ရမှာလဲတိုက်ရခြင်းအကြောင်းကနှစ်ချက်ရှိတယ်တစ်ချက်ကသူ့စီမှာရှိတဲ့စိတ်တစင်စားကိုလိုချင်လို့နောက်တစ်ချက်ကကြော့ဝင်နဲ့ဖောက်ပြန်တာကိုရန်ညှိုးထားပြီးတတ်ခဲ့တာမဟုတ်လားခမရစိတ်ကူနဲ့မှန်ပြီးပြောမနေနဲ့ကျောက်ကညဘက်ရောက်ရင်အိမ်မှာမနေဘူးလောင်းကစားဝိုင်းနဲ့လှုပ်တဲ့အိမ်မှာပဲရောက်နေတတ်တာဗျဒါပေမဲ့မေဒီကျော်တည်တဲ့ညကမင်းပြန်သွားတာကိုတက်သိခံမဲ့သူတွေရှိတယ်ကွညောက်ပိုင်းမှာဦးမင်းတင်ကကြောက်စရာကောင်းတဲ့မိစ္ဆာမျက်လုံးစေးကိုမေဒီကျော်ကိုပေးခဲ့တယ်စီးတောက်ပြီးတော့သွေးယူသေးတမ်းဖြစ်နေတော့မင်းပြန်ရောက်လာပြီးတရဲတက်သွားသလိုပုံစံမျိုးနဲ့တက်သွားခဲ့တာပဲမင်းမသိသေးတဲ့အချက်ကဝိညာဉ်တွေကလူတယောက်ကိုပူကပ်ပြီးတက်ရင်တာရတယ်သူတို့ကြီးတက်လို့မရကြဘူးဘာကြောင့်လဲဆိုတော့မိခိုးငွေးတွေလိုမြူမုံတွေလိုအကောက်ထဲမရှိကြလို့ပဲခမည်းကရောဘာကြောင့်တိတိကျကျပြောနိုင်ရတာလဲမေဒီကျော်တည်သွားပြီးတဲ့နောက်မှာသူ့ဝိညာဉ်နဲ့တွေ့ပြီးပါပြီသူကဘာကြောင့်ဒီနေရာမှာရှိနေသေးတာလဲဆိုတော့စိတ်တစင်စာကိုသူ့မိဘတွေလက်ထဲရောက်အောင်ပြန်ပို့မပေးရသေးလို့ပဲတကယ်လို့မင်းနဲ့တွေ့ကျင်လဲညအချိန်ရောက်ရင်ခေါ်ပေးလို့ရပါတယ်အဲ့ဒီလိုတွေ့ရင်တော့သူ့ကိုဘသူတတ်တယ်ဘယ်ပုံဘယ်နည်းတတ်တယ်တတ်တဲ့လက်နက်ပစ္စည်းကိရိယာကဘယ်နေရာမှာခွက်ထားတယ်ဆိုတာပါတိတိကျကျပြောပြပေးပါလိမ့်မယ်ထိုစကားကြတော့မှထွန်းအောင်ခိုင်လဲခေါင်းဆိုင်ကျသွားလေတော့တယ်ကျွန်တော်မှားခဲ့ပါတယ်ဗျာသူ့ကိုတက်ခတ်ပေမဲ့လူရင်းတဲ့ပစ္စည်းကိုတော့ဘာမှမရခဲ့ပါဘူးမင်းမှားခဲ့တာတွေထဲမှာအဆိုးဆုံးတစ်ခုကိုပြရအောင်မယ်ထို့သို့ပြောပြီးဒေါက်တာမင်းထင်ကျော်ကအိတ်ထဲမှာပါလာတော့တစ်တာငယ်တစ်ခုကိုစပွဲပေါ်တင်ပြီးအဖုံးဖွင့်ပြလိုက်တယ်ယွန်းတစ်တာထဲမှာတော့ဂတိပါအစဖြင့်ထုတ်လာတော့စိန်တစင်စာကရှိနေတယ်ထိုစိန်များကိုမြင်တော့ထွန်းအောင်ကျော်မှာမျက်လုံးပြူသွားလေတယ်ဒါမေဒီကျော်ရဲ့စိတ်တွေမဟုတ်လားဒေါက်တာမင်းထင်ကျော်ကခေါင်းညှိပြလိုက်တယ်ဟုတ်ပါတယ်ဒါပေမဲ့အစ်စ်တွေတော့မဟုတ်ပါဘူးဟင်ဘလို့ဖြစ်တာလဲမေဒီကျော်မိဘတွေကသူ့သမီးလေးမျက်နှာမငယ်ရအောင်စိတ်တစင်စာလက်ဖွဲ့ပေးလိုက်ပြီမယ်အစ်စ်တွေတော့မဟုတ်ဘူးစိတ်အစ်စ်တွေကသူတို့စီမှာပဲရှိပါတယ်မေဒီကျော်မိဘတွေနဲ့လည်းငါတွေ့ပြီးပါပြီဒီအကြောင်းတွေကလည်းသူတို့ပြောလိုက်လို့ငါသိရတာဘာကြောင့်ဒီလိုလုပ်တာလဲမျက်နှာစိမ်းတွေကြားထဲမှာလိုက်နေရမယ်သူ့သမီးအတွက်စိတ်မချလို့ပဲဖြစ်မှာပေါ့ကွာအခုသူတို့ထင်တဲ့အတိုင်းဖြစ်လာတာပဲမဟုတ်လားဒီလိုမှသိရင်မလုပ်ခဲ့ပါဘူးဗျာထွန်းအောင်ခိုင်ကနောင်တရတော့အတန်မျိုးဖြစ်ရေရို့ပြောဆိုနေတယ်နောင်တဆိုတာနောင်မရတတ်တာမျိုးဆိုတော့အခုတော့လွန်သွားပြီတည်တဲ့သူလည်းတည်ခဲ့ရပြီမင်းလည်းဒီအပြစ်ကိုခံရတော့မှာပဲမင်းဖေနဲ့မင်းအမလည်းအခုထိအသက်မတည်သေးဘူးဆိုရင်တော့ဒုက္ခရောက်နေကြရောပေါ့ထွန်းအောင်ခိုင်မှာခေါင်းငိုက်ဆိုင်ကျသွားလေတော့တယ်တကယ်တော့မင်းတို့မိသားစုတွေကသူတစ်ပါးရဲ့ဥစ္စာပစ္စည်းကိုလိုချင်တယ်ဒါကြောင့်နေမျိုးနဲ့ကြိုးစားခဲ့ကြတယ်ဒါကအဘိဓါမျက်ဆောင်နဲ့ထိုးကြည့်တာပဲအခုတော့မင်းတို့ကိုအာကုသို့မျက်ဆောင်တွေကပြန်ပြီးဝိုင်းကြည့်နေတာကိုပြန်ခံနေကြရပြီကံတရားလို့တာသဘောထားလိုက်ပေါ့ကွာထို့နောက်ပလိများကထွန်းအောင်ခိုင်ကိုလက်ထိပ်ပြန်ခတ်ပြီးနောက်ခေါ်သွားကြလေတော့တယ်ထိုအခါမှာဦးမင်းဟန်ကပြောတယ်ဆရာကတော့အမှုစစ်တဲ့နေရာမှာတဲလဲစိတ်ဆက်ပေးတာပဲကိုဒါကြောင့်ကျုပ်တို့ပလိလောကကပါဆရာနာမည်ကြားတာနဲ့လေးစားနေကြရတယ်ဒေါက်တာမင်းထင်ကျော်ကတော့ဘာမှပြန်ပြောပဲပြုံးယုံတာပြုံးနေလေတယ်ဒါထက်ဒီအမှုကလက်စမတက်ရသေးဘူးမဟုတ်လားမတက်ရသေးဘူးလူတက်ဖို့ကြံပေါ်ကြံဘက်ဖြစ်တဲ့ဦးမင်းနေတို့တားဖကိုရှာရအောင်မယ်သူတို့ကိုဘယ်နေရာမှာရှာမလဲသူတို့ဇက်လန်စခဲ့တဲ့နေရာကမောင်းတော့ဆိုတော့အဲ့ဒီကိုပဲပြန်သွားရမယ်ဒါပေမဲ့ကံကောင်းမှပဲအသက်ရှင်လျက်ပြန်တွေ့ရတော့မယ်ထင်ပါတယ်အတော်ပဲဆရာမောင်းတော့ဘက်သွားရင်ကျွန်တော်ပါလိုက်ခဲ့မယ်မောင်းတော့လည်းမရောက်ဘူးသေးဘူးနောက်တစ်ချက်တော့ဆရာနဲ့လိုက်တော့ပညာရတာပေါ့ထိုကဲ့သို့စုံတော့ကြော်စွာကပါဝင်ပြောလိုက်ပြီးနောက်စကဝိုင်းတိမ့်လိုက်ကြလေတယ်ဦးမင်းတင်နဲ့ခင်မျိုးတွေတို့တားဖနှစ်ယောက်တတိပြန်ရလာတော့အခါညီသည့်နေရာရောက်နေမှမသိကြပဲဖြစ်ပျက်ခဲ့သောအကြောင်းများကိုပြန်တွေးကြည့်တော့အခါဗုဒ္ဓမော်တွင်စာရူးကြီးပြီးသောဆေးတစ်ခွက်စီတောက်ပြီးတတိမိသွားသည်လောက်တာတတိရတော့တယ်ကျန်တာတော့ဘာမှမသိကြတော့ပဲယခုရောက်နေတော့နေရာမှာအဆောက်အုံတစ်ခုတော့မဟုတ်ပေကြောက်ကုန်နေတူတော့လှိုင်ကောင်းတစ်ခုတွင်မှနေရာဖြစ်တယ်
အတွင်းမှာညီဆိုးဆိုးပုတ်အပ်အနက်များလှိုင်နေပြီးရေဝင်ရေတက်ရှိသောမြောင်းတစ်ခုရှိသဖြင့်ကမ်းခြေနှင့်ဆက်ဆက်နေသောနေရာဖြစ်ကြောင်းတော့သိတယ်။ထို့ပြင်တနေရာမှလှိုင်ပုတ်တံများနှင့်ဆက်လီမောင်းသွားသောအတံများလည်းကြားနေရတယ်။ငါတို့ဘယ်နေရာရောက်နေတာလဲ။မသိဘူးဖေ။နှစ်ယောက်စလုံးလက်ပြန်ကျိုးတုတ်ထားရုံမကပဲခြေထောက်ကိုပါကျိုးဖြစ်ချီနှောင်ထားတော့ကြောင့်မလှုပ်နိုင်ကြပေ။စာတူးကြီးကငါတို့ကိုဖမ်းပြီးဒီနေရာခေါ်လာတာပဲ။ထို့သို့ပြောနေစဉ်ဂူအတွင်းပိုင်းမှလူတစ်ယောက်ထွက်လာတယ်။မှောင်နေတဖြင့်တဲတဲကွယ်ကွယ်မမြင်ရပဲရှိနေရာအနာရောက်လာတော့မှဗုဒ္ဓမော်၌တွေ့ခဲ့ရသောစာတူးကြီးဖြစ်မှန်သိရတော့တယ်။ခမည်းဘာကြောင့်ကျုပ်တို့သားဖောက်ကိုဖမ်းခဲ့တာလဲ။အခုလွတ်ပေးပါ။စာတူးကြီးကဘာမှမပြောဘဲမနီမွေးမှရှိတော့ကြောက်တုံးပေါ်သို့ဝင်ထိုင်တယ်။ခမည်းကျုပ်ကိုမှတ်မိသလား။ထို့သို့မေးတော့ဦးမင်းတင်မှဇဝေဇဝါဖြစ်နေတယ်။တခါကကျုပ်စီကဆေးတောင်းတော့မိစ္ဆာမျက်လုံးစီပေးလိုက်တယ်လေ။ဒါပေမဲ့ခမည်းမကောင်းတဲ့နေရာမှာအတုံးချခဲ့တယ်။ဒီဆေးကိုအတုံးပြုပြီးလူတွေတဲ့ခမည်းတက်ခဲ့တယ်မဟုတ်လား။ကျုပ်မတက်ဘူး။ခမည်းမတက်ပေမဲ့ခမည်းသားကတက်တော့လေတူတူပဲပေါ့။ခမည်းတို့သားဖ3ယောက်ပေါင်းပြီးကြံစီကြတော့အပြစ်မရှိတဲ့သူတွေတည်ခဲ့ကြရတယ်။ဒါတွေကခမည်းနဲ့ပါဆိုင်လို့ကျုပ်တို့ကိုဖမ်းလာတာလေ။ကျုပ်ကတော့မဆိုင်ပါဘူး။မကြခင်တော့ဆိုင်တဲ့သူတွေရောက်လာပါလိမ့်မယ်။ထို့သို့ပြောနေစဉ်မှာပဲနောက်ထပ်လူ3-4ယောက်ရောက်လာကြတယ်။မျက်နှာပေါ်မှာအဝတ်များစီးထားကြတော့ကြောင့်မြည်သူမြည်ဝါတော့မသိကြပြီ။မင်းတို့ဘယ်သူတွေလဲ။ခမည်းကကျုပ်တို့ကိုမသိပေမဲ့ကျုပ်တို့ကတော့ခမည်းကိုကောက်ကောက်သိကြတယ်။ဘာကြောင့်ငါတို့သားဖားကိုဒီနေရာဖမ်းခေါ်လာတာလဲ။ခမည်းတို့သားဖားနဲ့စရင်စင်းစရာရှိလို့ပေါ့။တကယ်ဆိုရင်ခမည်းတို့သားဖား3ယောက်စလုံးကိုဖမ်းကျင်နေတာ။ဒါပေမဲ့တယောက်ကပလိတ်တွေဖမ်းပြီးသွားလို့မတက်နိုင်တော့ဘူး။ဒါပေမဲ့လည်းလူ2ယောက်တော့တက်ခဲ့တာဆိုတော့ကျိုးစင်တက်ရုံကလွယ်ပြီးဘာမှမရှိနိုင်ပါဘူး။ထိုစကားကြားတော့ဦးမင်းတင်မှာမျက်လုံးပြူသွားလေတယ်။မင်းဘာတွေပြောနေတာလဲ။အခုငါသားဘက်မှာလဲသူပြောနေတာကြာပြီ။ခမည်းဘယ်တွေ့ရတော့မလဲ။စုံတော့တွေပလိတ်တွေကသူလိုချင်တာနဲ့မြားခေါ်ပြီးတော့ဥပ္ပဒသမင်းနဲ့ဖမ်းထားကြတယ်လေ။ဟင်ဦးမင်းတင်မှာများစွာထိတ်လန့်တုန်လှုပ်သွားလေတယ်။ထွန်းအောင်ခိုင်ထွက်လဲစိတ်ပူသွားတယ်။မင်းတို့ဓာတ်တွေဘယ်လိုသိနေတာလဲ။သိနေတာပေါ့ဗျာ။ခမည်းတို့နေတဲ့စီမှာကျုပ်တို့လူတယောက်ရှိနေတာခမည်းမှမသိပဲကိုမင်းဘာကြောင့်ငါတို့သားဖားကိုဖမ်းလာတာလဲမင်းဘာတူလဲထို့ကရက်နေသူကမျက်နှာပေါ်မှာအုပ်ထားသောအဝတ်ကိုဖယ်လိုက်တယ်ဟမ်လူကိုသိတော့လဲနာမည်တော့ဇဝေဇဝါဖြစ်နေတယ်ကျုပ်ကိုမှတ်မိတယ်မဟုတ်လားကျုပ်နာမည်ထုံးစံလို့ခေါ်တယ်ခင်မေတီရဲ့ယောက်ျားလေးထို့သို့ပြောတော့မှမှတ်မိသွားတယ်ဘာကြောင့်ဒီလိုလုပ်တာလဲသိကျင်မှတော့ပြောရပေါ်မှာပေါ့ခမည်းသမီးခင်မျိုးနွယ်လက်ချက်နဲ့တည်ခဲ့ကြရတဲ့ဦးဆန့်ကျော်နဲ့ဒေါ်ဝေဆိုတာကျုပ်ရဲ့ရောက်ခမတွေဖြစ်တယ်လို့တားချင်းလည်းမကင်းဘူးကျုပ်ရဲ့ကျေးဇူးရှင်တွေဗျသိကြရလားဦးဆန့်ကျော်နဲ့ဒေါ်ဝေတို့က၎င်းတို့နဲ့ဆွေမျိုးသားချင်းမကင်းသောထုံးစံကိုငယ်စဉ်ကတည်းကခေါ်ယူပြီးပြုစုဆောက်ရှောက်ပေးခဲ့ကြတယ်အရွယ်ရောက်လာတော့ခင်မေတီနဲ့မေတ္တာရှိခဲ့ကြသဖြင့်သူတို့ကိုယ်တိုင်လက်ထပ်ပေးခဲ့ကြတယ်တို့ကြောင့်ထုံးစံအတွက်တော့ရောက်ခမမိဘဖြစ်တယ်လို့ဘဝကြီးကျေးဇူးရှင်များလည်းဖြစ်ခဲ့ကြတယ်နောက်တော့ကျော်ဝေကခင်မျိုးတွေနဲ့အိမ်တော်ကြပြီးအိမ်ကြီးပေါ်ရောက်လာတယ်ခင်မျိုးတွေကယောက်ျားဘက်မှအမွေလိုချင်သောကြောင့်ဦးဆန့်ကျော်နဲ့ဒေါ်ဝေတို့2ယောက်ကိုအစိတ်ခတ်ပြီးတပ်ဖြတ်ခဲ့တယ်ခမည်းသမီးမိမရုပ်ကအမွေပစ္စည်းတွေလိုချင်တော့အိမ်မှာလာနေတဲ့အခိုက်မှာတယောက်ပြီးတယောက်ဆေးခတ်ပြီးတတ်သွားခဲ့တယ်ဘာများညင်းကျင်သေးတယ်သူတို့စားမယ်ဟင်းမကန်တဲ့ကိုငပုတ်သူတို့စားမယ်ဟင်းမကန်တဲ့ကိုငပူသင်းတဲကြီးနင်းနေချင်းထည့်ပြီးတက်ခဲ့တာကျုပ်တို့ကနောက်မှတီးခဲ့ကြရတယ်ခင်မျိုးတွေဘာမှမငင်းနိုင်တော့တဲ့ဖြစ်ခေါင်းငုပ်ထားရလေတယ်ဒါကြောင့်ခမည်းတော်ကိုလက်စားရှေ့ဖို့အတွက်လူတယောက်လှုပ်ထားပြီးတည်င်းအမြဲစုံစမ်းနေတာဒီမှာကြည့်လိုက်သို့ပြောပြီးအနားမှာရှိနေသူတယောက်ကမျက်နှာပေါ်မှာအဝတ်ကိုဖယ်လိုက်တယ်ဒေါက်တာမင်းထင်းကျော်နေတော့အိမ်ဘက်၌အလုံးလုံးနေပြီးထွန်းခါပင်ဖြစ်တယ်ဒါအကိုထွန်းခါပဲသူကခမည်းတော်စီကတည်င်းတွေစုံစမ်းပြီးကျုပ်တို့စီကိုလူယုံနဲ့အမြဲပို့နေခဲ့တာဦးမင်းတယ်မှာဘာမှထပ်မပြောတာတော့ပဲကျုပ်ရဲ့ကျေးဇူးရှင်မိဘတွေတည်တော့ခမည်းတော်ခိုးယူသွားခဲ့တဲ့တာကွိုက်ကြောက်နဲ့လှုပ်ထားတဲ့လေတွေကဘာမှလဲငါယူသွားတာမှတ်ပေမဲ့သူတို့နဲ့အတူနေဖို့အတွက်ငါအကိုကိုပေးလိုက်ရတယ်အဲ့ဒီလေတွေကသူတို့လက်ထဲမှာပဲရှိမှာပါတာကိုက်ကြောက်လေတွေကဦးမင်းတင်ကအကိုဖြစ်သူဦးမောက်လင်ကိုပေးခဲ့ပြီးနောက်ပိုင်းဦးမောက်လင်ကဇနီးဖြစ်သူဒေါ်ခိုင်ဦးအားပေးခဲ့ခြင်းဖြစ်ပေတယ်ကောင်းပြီလေဒီကိစ္စကိုနောက်တော့မှစုံစမ်းကြည့်ရမှာပေါ့
ဒါပေမဲ့ကျုပ်တို့ပိုင်တဲ့လက်ဆွဲကိုတော့မဖြစ်ဖြစ်တဲ့နည်းနဲ့ရအောင်ယူရမှာပဲထို့သူပြောကစကားကိုလက်စတတ်လိုက်တယ်ဒါထက်ငါတို့ကိုဘာလို့ကြောက်လို့လဲအခုမှကြောက်နေကြပြီလားသူတစ်ပါးအသက်တွေတက်ခဲ့တော့ကနီးမျိုးမျိုးနဲ့ကြံစီပြီးတက်ခဲ့ကြတယ်ကိုသေးရမယ့်အလှည့်ရောက်တော့ကြောက်နေပြီလားငါတောင်းဝင်ပါတယ်ကွာငါတို့မတက်ပါနဲ့ထုံးစံကမဲ့ပြုံးတစ်ချက်ပြုံလိုက်တယ်ထို့နောက်သူ့လူများကိုအချက်ပြလိုက်ရာတယောက်ကနှစ်ယောက်စလုံးကိုဗဇက်များ၌အဝတ်စီးလိုက်တယ်ထို့နောက်ခြေထောက်မှကျိုးဖြည့်ပြီးခေါ်သွားလေတယ်ဘူတွင်းမှာရေစီးကြောင်းတိုင်းအပြင်သို့ထွက်သွားရာလမှုပင်ဗျူးပင်များထူထပ်စွာပေါက်နေတော့ပြိုက်တော်တစ်ခုတွင်သို့ရောက်သွားလေတယ်ထိုနေရာမှာလူသူကင်းရှင်းသောနေရာဖြစ်သောကြောင့်လူရိပ်လူရှည်ဆိုတာမတွေ့ရပေပြိုက်တော်တွင်ရှိချောင်းတဲ့တစ်ခုတွင်မှာတော့ဆက်လေတစ်စင်းရှိနေတယ်နောက်ဘက်တွင်ပေါင်းမိုးအိမ်များရှိသောငါးပေါင်းဆက်လေပင်ဖြစ်တယ်ထုံးစံတို့ကဦးမင်းတင်နှင့်ခင်မျိုးတွေတို့ကိုကျိုးတုပ်လျက်သားဆက်လေဝမ်းတဲတို့ထက်ကအပေါ်မှအဖုံးပြန်ပိတ်ထားလိုက်တယ်ထို့နောက်ဆက်လေကိုပြိုက်တော်အတွင်းမှထိုးဝါဖြစ်ထိုးကတဖြည်းဖြည်းချင်းပြန်ဆုတ်ထွက်ရာအတန်ကြာတော့ပင်လယ်ကမ်းခြေဘက်သို့ရောက်လာကြတယ်အချိန်မှာညနေပိုင်းအချိန်ရောက်လာကြပြီဖြစ်သည်ဖြင့်ပင်လယ်ပြင်မှာမှုန်မိုင်းလျက်ရှိနေတယ်၎င်းတို့ကအပြင်ဘက်သို့ရောက်သည့်နှင့်ပင်လယ်ထဲမှရှိသောကျွန်းကျွန်းရှိရာသို့ဥတီခုတ်မောင်ကြတယ်ကမ်းခြေမှာ၎င်းတို့ဆက်လေထွက်လာပြီးမရှိမနောက်မှပင်မနီးမဝေးနေရာမှဆက်လေတစ်စင်းထွက်လာပြီးနောက်မှလိုက်လာတယ်ပထမတော့ငါးဖန်ထွက်လာတော့ဆက်လေဟုထင်တော့လဲမဟုတ်ပေစက်ကုံဖွင့်မောင်းပြီးသူတို့ဆက်လေနောက်တို့လိုက်လာခြင်းဖြစ်လေတယ်ကိုထွန်းစံနောက်ကဆက်လေတစ်စင်းလိုက်လာနေတယ်ဘယ်သူတွေဖြစ်မလဲပလိတ်တွေပါလာတယ်ထင်တယ်ဘယ်လိုလုပ်မလဲဒီအချိန်တွေရောက်မှတော့ငါတို့အကျဉ်းစီကိုအပြတ်မခံနိုင်ဘူးကျွန်းရကိုတာရောက်အောင်မောင်းပြီးတော့ကျွန်းရတဲ့ရောက်တာနဲ့ဆက်လေတွေကနှစ်ယောက်ကိုရေထဲပစ်ချလိုက်ထို့သို့ပြောပြီးဆက်လေကိုစက်ကုံဖွင့်မောင်းကြလေတယ်နောက်ကဆက်လေကလည်းထက်ကြက်မကွာလိုက်လာတယ်ဆက်လေနှစ်စင်းမှာအနှဲငယ်ဝင်းနေသောကြောင့်လူချင်းတော့မမြင်ကြရသေးပေနေဝင်ချင်းရောက်သောအခါကျွန်းရတဲ့တို့ရောက်သွားကြတယ်၎င်းတို့ဆက်လေကျွန်းရတဲ့တို့ချိုးဝင်သွားတော့အချိန်ကနောက်မှလိုက်လာတော့ဆက်လေကပင်လယ်ပြင်ထဲ၌ပင်ရှိနေသေးတယ်ထိုနေရာရောက်သည်နှင့်ဦးမင်းတင်နှင့်ခင်မျိုးတွေတို့နှစ်ယောက်စလုံးကိုခြေရောလက်ပါကျိုးဖြစ်တုပ်ပြီးရေထဲပစ်ချလိုက်ကြတယ်ပစ်ချလိုက်သည့်နှင့်ပင်လှိုင်းလုံးများအောက်သို့နစ်မြုပ်သွားတော့တယ်ထိုသို့ပြုလုပ်ပြီးဆက်လေကိုထိုနေရာနှင့်အတော်ဝေးဝေးရောက်သည့်အထိဆက်မောင်းသွားပြီးမှတနေရာတွင်ဆက်သက်ပြီးရက်တန့်ထားလိုက်တယ်အတော်ကြာတော့မှနောက်မှလိုက်လာတော့ဆက်လေကပင်လယ်ပြင်၌ပင်ရှိနေသေးတယ်ထိုနေရာရောက်သည့်နှင့်ဦးမင်းတင်နှင့်ခင်မျိုးတွေတို့နှစ်ယောက်စလုံးကိုခြေရောလက်ပါကျိုးဖြစ်တုပ်ပြီးရေထဲပစ်ချလိုက်ကြတယ်ပစ်ချလိုက်သည့်နှင့်လှိုင်းလုံးများအောက်သို့နစ်မြုပ်သွားတော့တယ်ထိုတို့ပြုလုပ်ပြီးဆက်လေကိုထိုနေရာနှင့်အတော်ဝေးဝေးရောက်သည့်အထိဆက်မောင်းပြီးတနေရာတွင်ဆက်သက်ပြီးရက်တန့်ထားလိုက်တယ်အတော်ကြာတော့မှနောက်မှလိုက်လာတော့ဆက်လေကမိလာတယ်ထိုဆက်လေပေါ်မှာတော့ဒေါင်တာမင်းထင်ကျော်စုံတော့ကျော်စွာတို့အပြင်မောင်တော်ကတ်ထဲမှာပလိတ်တချို့လည်းပါလာတယ်ဆက်လေနှစ်စင်ရှင်ကပ်ပြီးတော့ထုံးစံတို့9ယောက်ကိုလက်မြောက်ထားခိုင်းတယ်ဒေါင်တာမင်းထင်ကျော်ကထို9ယောက်တွင်သူနေတော့အိမ်မှာအလုံးလုံးလို့တော့ထုံခါကိုပြန်တွေ့ရတော့လဲအံ့ဩခြင်းတိတ်မဖြစ်တော့ပေထုံးစံဆိုတာဘာလို့လဲကျုပ်ပဲဦးမင်းတင်နဲ့ခင်မျိုးတွေတို့ဘက်မှလဲကျုပ်မသိဘူးဒါဖြစ်စောစောကဆက်လေကိုဘာကြောင့်စက်ကုံဖွင့်ပြီးမောင်းပြေးတာလဲပင်လယ်ပြင်မှာအချင်းချင်းလူရက်တိုက်ခိုက်တက်ဖြတ်နေကြသူတွေဓာပြတွေရှိတယ်အန်တရပေးမယ်ထင်လို့လုံခြုံတဲ့နေရာထိမောင်းပြေးတာပါထို့နောက်ပလိတ်များကဆက်လေတစ်စင်းလုံးနေရာအနှံ့ရှာကြတော့လဲဦးမင်းတင်တို့ကိုမတွေ့ရတော့ပေခမရပါကြောင့်သူတို့ကိုဖမ်းတယ်ဘလူနီးနဲ့ဖမ်းခဲ့တယ်ဆိုတာလဲကျွန်တော်တို့သိပြီပြီခမရမိမခင်မေတီနဲ့လည်းတွေ့ခဲ့ပြီသူ့မှာဘာပြင်းမှမရှိပါဘူးမှန်ပါတယ်နောက်တစ်ခုကဦးမင်းတင်တို့ကိုဖမ်းဖို့အကူအညီပေးခဲ့တဲ့စာရူးကြီးကိုလည်းစက္ကမ်းမှာခေါ်ထားခဲ့ပြီတဲလက်ခြေလန်းတွက်ပြီးလက်မြင်တဲ့သူတွေပဲကိုဒီလောက်သိနေမှာတော့ကျုပ်ပါကြောင့်လူယုံမာတွေကိုတတ်ရှင်နေတာကိုလည်းသိပြီးလောက်ပြီးဖြစ်ရောပေါ့ဒေါင်တာမင်းထင်ကျော်ကအေးအေးဆေးဆေးအမူအရာဖြစ်ခေါင်းညိတ်ပြလိုက်တယ်ဒီလောက်သိနေမှာတော့တခုတော့မေးပြစေမေးပါကျုပ်ရဲ့ကြီးစုရှင်တွေစီကဦးမင်းတင်ခိုးယူသွားခဲ့တဲ့တာကွိုက်လေဆွဲကရောဘာမှလဲကျွန်တော်စီမှာရှိပါတယ်အဲ့ဒီပစ္စည်းကကျုပ်တို့နဲ့ပဲတက်ဆိုင်တယ်ပြန်ပေးပါအချိန်တန်တော့ပြန်ပေးမှာပါဒါဖြစ်လဲကျင့်တတ်ပါပြီကျေးဇူးရှင်တွေကိုတတ်တော်တဲ့လူယုံမာတွေကိုဂလဲသာချေရလို့ကျင့်တတ်ပါပြီခမရတို့ဝိတရားရှိတဲ့အတိုင်းသာဆောင်ရွက်ကြပါတော့ထို့သို့ပြောလိုက်သေးတယ်ထို့နောက်ပလိတ်များကဆက်လေပေါ်မှာပါသောလူ9ယောက်စလုံးကိုလက်ထိတ်ခတ်ပြီးဖမ်းဆီးလိုက်ကထိုဆက်လေနေပင်ခေါ်ဆောင်သွားကြလေတယ်
ဒေါက်တာမင်းထင်ကျော်တို့ကတော့ဦးမင်းတင်တို့သားဖကိုထိုနေရာတဝိုက်မှာလိုက်လံရှာဖွေတော့လဲမတွေ့ရတော့ပေရေစီးကျန်းတီကတကြောင်ညနေပိုင်းလေထံပြီးလှိုင်းသဘိုးကြီးပြတီတကားကြောင့်ပြင်လေရေအောက်သို့ကျိုးတုပ်လျက်သားနှင့်နှင်းမြုပ်သွားသောလူနှစ်ယောက်ကိုဘယ်လိုမှရှာဖွေမတွေ့နိုင်တော့ကြကက်တဲ့တန်းရှိသောဦးမင်းဟန်ရုံခန့်၌နောက်တစ်ကြိမ်ဆုံကြသောအခါမှာတော့ဦးမောင်လွင်နှင့်ခင်မျိုးနွယ်တို့သားဖပါရောက်နေကြတယ်လူဆုံသောအခါမှာတော့ဒေါက်တာမင်းထင်ကျော်က၎င်းစုံစမ်း၍သိရသောအချက်လက်များကိုအကျဉ်းချုပ်ပြီးပြန်ပြောပြလိုက်တယ်။ဥစွာပြောရမှာကတော့ခင်မျိုးသွဲ့နဲ့ဦးမင်းတင်တို့အကြောင်းပါပဲ။ခင်မျိုးသွဲ့ကကြော့ဝေနဲ့အိမ်အောင်ကြပြီးဟိုမှာလိုက်နေတော့ကြော့ဝေမိဘတွေဘလောက်ချမ်းသာတယ်ဆိုတာသိခဲ့တယ်။တာကွိုက်ကြောက်လေဆွဲရှိတယ်ဆိုတာလည်းသိခဲ့တယ်။ပြောပါဦး။ဒါကြောင့်ဒီပစ္စည်းတွေကိုရဖို့ကြော့ဝေရဲ့အဖေနဲ့အမေကိုသူကတတ်ခဲ့တယ်။သူတို့စားတော့မယ်အစားတော့တွေထဲမှာငပူတင်းတဲကြီးနည်းနည်းစီထည့်ပြီးတက်ခဲ့တာပဲနောက်တော့ဒီအကြောင်းကိုထွန်းဆန်တဲ့ခင်မေတီတို့ကသိခဲ့တယ်ဒါကြောင့်ကြော့ဝေလာတော့ပြောပြလိုက်တယ်အဲ့ဒီတော့ကြော့ဝေကဒီအကြောင်းသိသွားပြီးတဲ့နောက်မှာမသိကြအောင်ဆောင်ပြီးခင်မျိုးတဲ့တို့သားဖကိုပြန်တက်ဖို့ကြံစီနေတယ်ဒါပေမဲ့ဟိုဘက်ကလက်ဦးသွားတော့သူ့အသက်ခံလိုက်ရတယ်ဒါပြည့်ထွန်းအောင်ခိုင်ကသူ့မိမသူကမိမနဲ့ဖောက်ပြန်လို့တတ်တယ်ဆိုတာမဟုတ်ဘူးလားဒါလည်းပါခြင်းပါမှာပေါ့အဓိကချက်ကသူတို့ကိုအန်ဒီရပြန်ပြီးတော့မှရိမ့်ပြီးလို့ဥအောင်သူတို့ကတတ်ခဲ့တာပဲတဲလဲရှုပ်တာပဲကိုမီဒီယောကိုတတ်တာကတော့ဒီအမှုနဲ့မဆိုင်လာပါဘူးမီဒီယောစီမှာပါလာတဲ့စိန်တူးတွေကိုအစ်စ်ထင်ပြီးလိုချင်လို့တတ်ခဲ့ကြတာပဲတော်တော်ရက်ဆက်ကြတယ်ကြော့ဝေတည်သွားပြီးတဲ့နောက်မှာထုံးစံတို့ကဦးမင်းတင်နဲ့ခင်မျိုးတွေကိုဖမ်းဖို့ကြံစီကြတယ်ဒီမှာလာနေတဲ့ထွန်းခကထွန်းဆန်ရဲ့အကိုပဲသူကဒီသတင်းတွေကိုဟိုကိုပို့ဖို့ပေးနေရတယ်နောက်တော့စာတူးကြီးကိုလှုပ်ပြီးနှစ်ယောက်စလုံးမနေဝန်းအောင်လှုပ်ခိုင်းတော့တယ်ဘလို့လှုပ်တာလဲဒါကတော့ဆရာကြီးဒီကဆရာကြီးဥပန်ကောင်တည်တဲ့ကိစ္စတွေဆိုတော့သူကပြောပြပါလိမ့်မယ်ထို့သောပြောသဖြင့်ဥပန်ကောင်ကဝင်ပြောပြတယ်စာတူးကြီးဒီစီမှာထူးဆန်းတဲ့စေဝါတွေရှိကြတယ်စာတူးတော်များများကစမ်းကြဲတဲ့အစီရင်တွေလည်းလောက်တက်ကြတယ်ဒီကိုလာတဲ့စာတူးကြီးစီမှာဝိဆာမျက်လုံးလို့ခေါ်တဲ့ဆေးတစ်မျိုးရှိတယ်ဘလို့စွမ်းတယ်လဲဒီဆေးကိုနည်းနည်းတောက်ရင်ပတ်ဝန်းကျင်မှာရှိတဲ့မိစ္ဆာတွေကိုမြင်ရတယ်တရေတစီတွေကိုနာကိုရောက်လာတယ်လို့မြင်ရတယ်ညံ့ညံ့တောက်မိရင်တော့နှလုံးသွေးပြက်ပြီးသေနိုင်တယ်ကြောက်စရာကောင်းပါလားဒီကိုလာတဲ့စာတူးကြီးကအစင်ရင်တွေကိုတတ်တော့တည်သွားတယ်ဥဆန့်ကျော်နဲ့ဒေါ်ဝေတို့ရဲ့ဝိညာဉ်တွေကိုပါခေါ်လာပြီးဦးမင်းတင်တို့ကို6လန့်ခဲ့တာပဲဒါကြောင့်ဒီနေရာကိုစာတူးကြီးရောက်လာပြီးနောက်တစ်ညမှာသူတို့အ6လန့်ခံကြရတာပဲပြောပါဦးတခြားဝိညာဉ်တွေဆိုရင်တော့ဒီလောက်ကြောက်မယ်မဟုတ်ပါဘူးသူတို့ကြံစီပြီးတက်ခဲ့တဲ့သူတွေရောက်လာတော့မနေဝန်းကြတော့တာနဲ့စာတူးကြီးရှိတယ်ဗုဒ္ဓမို့ကိုသွားခဲ့ကြတယ်အဲ့ဒီမှာသူတို့ထောင်ချောက်တွေကိုရောက်သွားပြီးအဖမ်းခံကြရတာပါပဲဥပန်ကောင်ကရှင်းပြတယ်ဒါထက်မောင်မင်းထင်ကျော်ကရောဘယ်လိုတဲလွန်စားကောက်ခဲ့တယ်ဆိုတာလဲပြောပြပါဦးထိုအခါဒေါက်တာမင်းထင်ကျော်ကတောက်လက်ဆစီကလပ်ကိုပြန်ချထားလိုက်ပြီးရှင်းပြတယ်ကြော့ဝေနဲ့မေဒီကျော်တို့တည်တဲ့မှုကတရခန့်ပေါ်နေပြီဆိုတော့ရှင်းနေပြီဒီတော့ဦးမင်းတင်တို့ကိုဘယ်သူဒုက္ခပေးမလဲစဉ်းစားနေတာအိမ်မှာရှိတဲ့လူတွေကသူတို့ကိုဒီလိုမျိုးနဲ့ဒုက္ခမပေးနိုင်တော့ဖယ်ထားလိုက်တယ်ပြောပါဦးသူတို့နဲ့ဆက်ဆက်မှုရှိသူတွေကိုပြန်ကြည့်တော့မောင်တော့မှပဲတွေ့ရတယ်သူတို့ရှိနေတဲ့ခိုက်မှာတည်သွားကြတဲ့ဥဆန့်ကျော်နဲ့ဒေါ်ဝေတို့ကရိုးရိုးသိရတာမဟုတ်ဘူးဆိုတာစုံစမ်းလို့သိခဲ့ရတယ်ဒါကလည်းမခဲရင်ပါဘူးမောင်တော့ကတ်တယ်မှာစုံစမ်းကြည့်ရင်သိရတာပါပဲမှန်ပါတယ်အဲ့ဒီမှာမောင်တော့ဘက်ကစာတူးကြီးဒီကိုရောက်လာတော့တဲလွန်စားကအတော်လေးနီးစက်လာတယ်နောက်တော့စာတူးကြီးနဲ့ဦးမင်းတင်တို့ပျောက်သွားကြတယ်ဒါကြောင့်မောင်တော့ကိုလိုက်သွားပြီးခင်မီတီကိုစုံစမ်းစစ်ဆေးမေးမြန်းရတယ်ပထမတော့ဖုတ်ကွယ်နေသေးတယ်နောက်တော့မရတော့မှသူ့ယောက်ျားထွန်းဆန်တို့ဖမ်းခေါ်သွားပြီးဆိုတော့ဖွင့်ပြောတယ်ဒီတော့ဘယ်လိုဆက်လုပ်တယ်လဲသူတို့ကဆက်လေသမားတွေဆိုတော့တနေရာကိုခေါ်သွားတော့မယ်ဆိုတာသိလို့မောင်တော့ကပလေးဖွဲ့ကိုအကူညီတောင်းပြီးစောင့်နေကြတာဒါပေမဲ့တရခန့်တွေကိုဒါမိပေမဲ့ဦးမင်းတင်တို့တာဖကိုတော့မကယ်နိုင်ခဲ့ပါဘူးကြာရတာစိတ်မကောင်းစရာပဲဒါပေမဲ့သူတို့ရဲ့အကုသိုလ်တရားတွေကသူတို့ကိုပြန်တက်တယ်လို့ပဲပြောရတော့မှာပဲဦးမင်းဟန်ကဝင်ပြောလိုက်လေတယ်ဒါထက်မေးရအောင်မယ်
ဦးဆန့်ကျော်တို့ပိုင်တဲ့တာကွက်ကြောက်လေဆွဲကဗမာလဲစုံတော့ကျော်စွာကဝင်ပေးလိုက်တယ်ထို့သို့မေးတော့ဦးမောင်လင်ကဝင်ပြောပြတယ်ဒီလေဆွဲကကျုပ်စီမှာရှိပါတယ်ဦးမင်းတင်ကတည်သွားတဲ့သူ့မိမပစ္စည်းဖြစ်လို့တင်းတော်တဲ့ဈေးနဲ့ဝယ်ပါလို့ပြောတာနဲ့ကျုပ်မိမအတွက်ဝယ်ပေးခဲ့တာပါအခုလိုမတန့်ရှင်းမှန်းသိမှတော့မလူကျင်တော့ပါဘူးတက်ဆိုင်ရာတွေကိုပဲပြန်ပေးပါမယ်ထိုကဲ့သို့ရှင်းလင်းသွားတော့အခါနယ်ရနီတိန်ခဆိုင်တို့ပြန်လာကြတယ်နောက်တစ်ရက်မှာတော့တာကွက်ကြောက်လေဆွဲကိုပါယူဆောင်ပြီးဒေါက်တာမင်းထင်ကျော်တယောက်မောင်းတော်တို့သွားလေတယ်ခင်မေတီနဲ့တွေ့တော့အခါအကျိုးကြောင့်ပြောပြပြီးတာကွက်ကြောက်လေဆွဲကိုပြန်ပေးလိုက်တယ်အဖေမေတို့ပိုင်တဲ့ယေဒနာပစ္စည်းကိုပြန်မရတော့ဘူးလို့တောင်ထင်နေတာအခုလိုပြန်လာပို့ပေးတာကျေးဇူးတင်ပါတယ်ကိုထုံးစံတို့မှုလည်းအတက်နိုင်ဆုံးကူညီပေးပါမယ်ပြစ်ဒဏ်လျှော့ပေါ့အောင်လည်းအစီရင်ခံစာရေးတင်ပေးခဲ့ပါမယ်ကျေးဇူးတင်ပါတယ်ဆရာရဲ့ကျမအဖေနဲ့အမေရောကျမအကူကိုပါရဲရဲဆက်ဆက်တက်ခဲ့တဲ့လူတွေကိုကြရက်သားခြေခွင်းရလို့ကျမတော့ခြေနဲ့ပါပြီအပြစ်ဒဏ်ကတော့ကြာသမျှခံရမှာပေါ့ထို့သောဝမ်းနေသောလေတံဖြင့်မျက်ရည်တုပ်ရည်ပြန်ပြောလေတယ်ထို့နောက်မှာတော့စစ်တွေတို့ပြန်လာခဲ့တယ်နနီတိတ်ခဆိုင်ရင်ကြီးကိုပြန်ရောက်တော့အခါသူကူညီဆောင်ရွက်ပေးရသောကိစ္စများပြီးသွားပြီဖြစ်သောကြောင့်ဦးမောင်လင်နဲ့တွေ့ရတယ်ကျွန်တော်ကူညီဆောင်ရွက်ပေးရတဲ့ကိစ္စတွေပြီးပြီဆိုတော့ကျွန်တော်ပြန်လို့ရပြီလားအခုလိုတကူးတကားလာရောက်ပြီးအကူအညီပေးတာကျေးဇူးတင်ပါတယ်မောင်မင်းထင်ကျော်ကျုပ်တို့ကြီးတာဆိုရင်တော့အသက်ရှင်ဖို့တော့ခက်ပါပဲဒါထက်တလက်ဆတဲ့အကူအညီတောင်းပြသေးဦးပြောပါဦးတခြားတော့မဟုတ်ဘူးအခုဆိုရင်ဒီအိမ်ကြီးမှာကျုပ်တို့တာဖာနှစ်ယောက်တည်းကြံတို့တာဆိုတော့နေလို့လည်းမသိတော့ပါဘူးဒီတော့ဦးကဘလို့စီမံခြင်းပါသလဲကျွန်တော်ကရောဘလို့အကူအညီပေးရမှာလဲတခြားတော့မဟုတ်ပါဘူးဒီအိမ်ကြီးကိုရောင်းချပြီးတော့ရန်ကုန်မှာပြောင်းရွှေ့နေထိုင်ဖို့စိတ်ကူးရှိတာမို့အကူအညီပေးပါဦးဟုတ်ကဲ့ကျွန်တော်အကူအညီပေးနိုင်ပါတယ်နောက်တစ်ခုကဒီကမပြောင်းခင်ဒီမှာတည်ဆုံးပြီးမကျွတ်မလွတ်တဲ့ဘဝရောက်နေကြသူတွေအတွက်ကုသိုလ်ကောင်းမှုတွေပြုလုပ်ပေးခြင်းပါတယ်ဒါကတော့မောင်မင်းထင်ကျော်သဘောကြားသလိုတာစီစဉ်ဆောင်ရွက်ပါကျုပ်ခွင့်ပေးပါတယ်ထို့သောခွင့်ပေးတဲ့ဖြင့်ဥပန်ကောင်းနဲ့တိုင်ပင်ပြီးတန်ခါများပင့်ပြီးစွန့်ဆွေးခြင်းတင်ငန်းပိတ်ခရများကတ်လူခြင်းအမျှတန်းဝေခြင်းများပြုလုပ်ပေးကြတယ်ထိုညရောက်တော့ဒေါက်တာမင်းထင်ကျော်နဲ့ဥပန်ကောင်းတို့နှစ်ယောက်အောက်ထပ်၌ရှိနေစဉ်အမောက်ရိပ်တွင်မှရက်နေကြသည်မင်းမဲတဲ့နှစ်ယောက်ကိုတွေ့ရတယ်ယောက်ျားတစ်ယောက်မိန်းမတစ်ယောက်ဖြစ်တယ်တကူလုံးရေများဆွဆွဲနေပြီးကျိုးစားများကတွဲလောင်းကျနေတယ်ရုပ်စင်းအင်္ကာကိုတည်တည်ချာချာမမြင်ရတော့လဲဦးမင်းတင်နဲ့ခင်မျိုးတွေတို့ဖြစ်မိဟုတော့ထင်မိရတယ်နောက်တော့အမှောင်တွင်းတို့ဝင်ရောက်ပြောက်ွယ်သွားကြလေတယ်နောက်တစ်ပတ်ခန့်ကြာသောအခါမှာတော့ဒေါက်တာမင်းထင်ကျော်တို့ရန်ကုန်ပြန်ကြလေတယ်ဥပန်ကောင်းနဲ့စုံတော့ကျော်စွာတို့ပြန်လိုက်လာကြလေတယ်သင်္ဘောပေါ်ကိုရောက်တော့သူတို့နှစ်ယောက်ကတခန်းခင်မျိုးတွေတို့တားဖားကတခန်းဒေါက်တာမင်းထင်ကျော်ကအိတ်ခမ်းတခန်းယူတယ်ညောက်ပန်းအချိန်ရောက်တော့ကုန်းပတ်တနေရာတွင်ချပေးသာတော့ဇပွဲတို့ထွက်ထိုင်ကြတယ်ဒေါက်တာမင်းထင်ကျော်နဲ့ခင်မျိုးတွေတို့ဇပွဲတစ်လုံးစီဖြင့်တီးကြထိုင်ပြီးစကားပြောကြတယ်ကိုတော့နှွဲကိုတပါးတည်းပလာတာသိပ်ပြီးဝမ်းသာတာပဲစိတ်တွေကရှိလို့ပြောတာရောဟုတ်ရဲ့လားတက်တက်လိုက်ပြီးရှုပ်နေတယ်လို့ရောမထင်မိဘူးလားမထင်မိပါဘူးကိုချစ်တဲ့သူနဲ့တက်လုံးအရှုပ်တွေကမထွက်နိုင်လေကောင်းလေပဲထိုစကားကြောင့်ခင်မျိုးနယ်ကသဘောကျစွာဖြင့်ရဲနေလေတယ်ဟိုရောက်ရင်ရောမောင်ဘလူစီစဉ်ပါလေຫນွေတို့အတွက်နေရာထိုင်ခင်းနေစီစဉ်ပြီးရင်ຫນွေနဲ့လက်ထပ်ဖို့ဆက်ပြီးစီစဉ်မယ်လေຫນွေနဲ့ဝေပြီးမနေကျင်တော့ဘူးမကောင်းဘူးလားကျမကမောင်သဘောကျသလိုစီစဉ်တာကိုလက်ခံပေးမှာပါမောင်ကအမှုခင်းတွေဖြည့်ရှင်းပေးတဲ့နေရာမှာတော်သလိုချစ်သူကိုစိတ်ချမ်းသာအောင်ပြောတတ်တဲ့နေရာမှာလည်းအတော်ကျွမ်းကျင်တယ်ဒီလိုအပြောမျိုးနဲ့ချစ်သူတွေဘယ်နှယောက်များရှိခဲ့တယ်လဲမသိပါဘူးအခုလိုအထင်ကြီးပေးတာတော့ကျေးဇူးတင်ပါတယ်ဒါပေမဲ့ချစ်သူကတော့ຫນွေတယောက်ပဲရှိပါတယ်ကိုဘွားရဲ့လက်တွဲဖို့ကလည်းမောင်ကလွယ်ပြီးတခြားသူမရှိနိုင်တော့ပါဘူးထို့သို့ပြောရာဒေါက်တာမင်းထင်ကျော်ကကျေနဲ့စွာပြောရင်းချစ်သူရဲ့လက်ကလေးနှစ်ဖက်ကိုစုပ်ကင်ထားလိုက်တယ်ကပ္ပလီပြင်လေပြင်မှာတော့ကန်ယူတန်းသွားသင်္ဘောကြီးကကန်ယူတန်းတိုင်းတောင်ဘက်သို့ဦးတီခုတ်မောင်လေးရဲ့ရှိနေတယ်လာရောင်ထွက်လာပြီးဖြစ်သောကြောင့်ပင်လေရေမျက်နှာပြင်ပေါ်တွင်ငွေရောင်များတက်လက်လက်တောက်ပလျက်ရှိနေကြတယ်စားနှံ့စားငွေများတဲဆောင်လာသောလေကကြမ်းတမ်းခြင်းမရှိဘဲပုံမှန်ကလေးသာတိုက်ခိုက်နေတယ်ထို့ကြောင့်လှိုင်းမျက်နှာပြင်မှာကြမ်းတမ်းခတ်ထက်ခြင်းမရှိပေ
ဒေါက်တာမင်းထင်ကျော်နဲ့ခင်မျိုးနွယ်တို့ချစ်သူနှစ်ယောက်၏ဘဝလမ်းမှာလဲတာယာချောပွေးမှုများဖြစ်တာဖြတ်တန်းကြရမည်ဖြစ်ပေရာပန်းခင်းလမ်းကဲ့သို့သာရှိကြပေလိမ့်မည်ဖြစ်တယ်မိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာသတိစက္ကရေးသားထားတဲ့အဘိဓါမြတ်ဆောင်ဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့ဇက်သိမ်ပိုင်းပဲဖြစ်ပါတယ်ခင်ဗျာအခုလိုဖတ်ရှုခန်းစားခွင့်ရတဲ့အတွက်စာရေးဆရာသတိစက္ကကိုအထူးလေးစားကျေးဇူးတင်ရှိပါတယ်ခင်ဗျာမိတ်ဆွေတို့အနေနဲ့လည်းမူရင်းစာအုပ်လေးကိုဝယ်ယူအားပေးကြဖို့တိုက်တွန်းလိုက်ပါရစေခင်ဗျာအခုလိုအဆုံးထိနားဆင်ပေးကြတဲ့အတွက်မိတ်ဆွေတယောက်ရှိသည့်တိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမိတ်ဆွေများအားလုံးအဆအဆရရအရင်ထက်အဆင်ပြေကြပါစေခင်ဗျာ